အော်ဒီနေ့ကျွန်တော်ပြောမယ့်ခေါင်းစဉ်က important and principal of data management ပေါ့เนาะဆိုတော့အဲ71 washaw data management and data analysis ပေါ့ကျွန်တော်ကเนาะကျွန်တော်ပုံမှန်လုံးကျွန်တော်ကဘယ်ရဆာမေးဆိုရင် data server ပါမေးရဆာမေးပေါ့เนาะ data server ပါမေးပေါ့အော် data ဘာကြောင့်ယကြီးပဲပေါ့เนาะအော်အမြင်မှန်ကျွန်တော်တို့ DIG model ဆိုတာရှိတယ်ကျွန်တော်တို့ data မှာပေါ့เนาะ အော် data ရှ ana, ိရု mode, means, mode, ံနဲ့ကျွန်တော်တို့က information မဖြစ်သေးဘူးပေါ့နော်အော် data ကိုကျွန်တော်တို့က processing လို့ဝါမယ် data ကိုကျွန်တော်က inference ပေါ့ကောက်ချက်ဆွဲရမှာပေါ့နော်ဆိုတော့ data ကို process information ဖ <t uchen forward> ြစ်အ <any ans play world> ောင် process လုပ်မှကျွန်တော်က information ဖြစ်တယ်ပေါ့နော်အမဥမာကျွန်တော်တို့ပြောရအောင်လဲဆိုရင်အခုဆရာမတို့ရဲ့ workshop မှာကျွန်တော်တို့နော် participant တွေမှာကျွန်တော်မမေ့ရအဲ နေ no? e ာ <what> erm ်ဒီ email ပို့မယ်ဆိုတော့အကြမ်းရင်းကျွန်တော်ကြိပ်လိုက်တာဗောနော်ကြိပ်လိုက်တော့အ email ရဲ့ထိ송စလုံးမိမှာကျွန်တော်ဒေါ်ရေမှာတွေ့ရေဗောနော်ဒေါ်ရေမှာတွေ့ရေဆိုတော့အဤကောက်အဆာရုဆာမာရဲ့ပါပီစီပန်ဗောကျွန်တော်အမျိုးသမီးဆာမာကြီးများလိမ့်မယ်ဆိုတော့ information ကြီးကျွန်တော်စပြီးတော့ပြန်ຖားမိရေဗောအဲ့မှမြို့ဗောနော် so အရောက်ကြဗံမေရောက်မိမဗံမေရောက်ပြောရုံနဲ့မရအောင်ဗောနော် so အဲ့ဒီဟာကိုကျွန်တော် interpret လုပ်အောင်မေ Uh, inference တော့လို့ပြောမှာပေါ့ဆိုတော့အဲ့မှာမှာကျွန်တော် information ကိုကျွန်တော်ခေါ်နေပေါ့အော်ခံပြီးကြောကျွန်တော် information ရရုံနဲ့ကျွန်တော်က novice or intelligence မဖြစ်သေးဘူးပေါ့နော်ကျွန်တော်ရရတဲ့ information ကိုကျွန်တော်နားမယ်မှာပဲကျွန်တော်ကအဲ eh novice or intelligent ဖြစ်တယ်ပေါ့နော်ဆိုတော့ပြောကြည့်မယ်တော့ဟောကကျွန်တော့့့် data တွေတွတ်ဖူးနေပဲဥမာ service က so, ကျွန်တော်က data တွေတွတ်မိတယ် గణ မ်းမိအများကြီးထွက်လာတယ်နော်အဲ့ထွက်မှာပါဘီ information တခုတော့ဖြစ်နေပြရှင် हूं ဆရာတို့နားမဝအောင်မဟုတ်သေးဘူးဆိုရင်ကျွန်တော်ว่าဒါဟာ intelligent မဟုတ်သေးဘူးဗาะเนาะ normalge မဟုတ်သေးဘူးဗาะအမှခု covid เนี่ยပြောကြည့်အောင်ဗาะเนาะ covid ဆိုရင်အခုငါကျွန်တော်တို့အဲတေပဲပြုစင်ရင်ထွက်လာပြီဗาะเนาะတေကြပဲဗါတေပဲအသက်ကြီးပြီတေပဲเนาะအသက်ကြီးပြီတေရမှเนาะစီဂျူယောဂာတွေပြီတေတေကြပဲဗาะ詐ပြန် information ကြီးမဖြစ်ပြီတို့ဗောဘာလို့စီဂျူတေတွေကเนาะ covid မှာပူတေနေပဲဆိုတော့ understandning ဖြစ်အောင်ကိုဆက်ပြီးရွာဖို့လို வே ပေါ့เนาะလည်း샤ပဲ샤နေကြပဲပေါ့အဲ့အပြင်ကျွန်တော်က data နဲ့ပတ်သက်มาย DIK model ဆိုရယ်เนาะအခုကျွန်တော်ပြရမယ့်ပုံလေးရှိရယ်ပေါ့เนาะ data ရှိုံနဲ့ information မဟုတ်လို့ information ရရုံနဲ့ပဲ novice မဟုတ်ဘူးပေါ့နော်ဒါခ novice ရှိတော့ဒီဘာဖြစ်မလဲအဲ့ novice ကိုကျွန်တော်ကအတုံးချရမယ်အမြင်နာမယ်နိရမယ်အတုံးချရမယ်ဒါမှကျွန်တော်ကအဲ့ aviation မှာเนาะ ဘာဖြစ်ပါလဲဆို wisdom ပေါ့เนาะပညာရှင်အရာဘယ်ဖြစ်ပါလဲပေါ့เนาะဒါက data ဒီကျွန်တော်တို့ရဲ့เนาะ DIG model ရရကျွန်တော်ကเนาะအခြေခံအကျဆုံးဖြစ်ပါပဲဒါကြောင့် data ကိုကျွန်တော်တို့ကကောင်းကောင်းမွန်မနားမေဖို့ပြုပေးမယ် memory school ပြုပေးပါပေါ့เนาะဒါလေးကိုကျွန်တော်စပြီးတော့ဟာ data ရဲ့အခြေခံကိုစပြီးတော့ပြောပါမယ်ဒီခါ data မြေပတ်သက်ပိုင်းတော့ခင်မပြောမရှိပြောရမယ်သေကောင်းကိကူပေါ့เนาะ GIG ကိုပေါ့ အ GIG ဝေးအစီအကောက်ကဂါဘေ့ရှင်ဂါဘေ့ရှ်အောက်ပေါ့နော်ကျွန်တော်တို့ဒါ IT kit ရောက်လာတဲ့ခါမှာနှစက်အရာလို IT kit မှာကျွန်တော်ကအမြင်မ်းဒီစကဲဘုံကအုံနောက်ထဲမှာထည့်နေရပဲပေါ့နော်အော်ကျွန်တော်တို့ထည့်လိုက်တဲ့ data တွေဟာ garbage ပေါ့အမှိုက်တွေဖြစ်နေယူရှင်ထွက်လာမဲ့ information ရာပဲ garbage ပေါ့အမှိုက်တွေပဲပြန်ထွက်လာမယ်ပေါ့နော် so ဒါကျွန်တော်တို့အားလုံးမဲ့ဒါအဟိုအ IT kit မှာစမ်းသပ်နေရတယ်ပြီးဆိုအကုန်တိပါ့နော် so ဟိုထည့်လိုက်တဲ့ data အဲ့က uh, ျော်ပြန်လိုက်တာမယ်ဟိုဘက်ကထွက်มาပဲ information ဟာကမောက်ကမအကုန်ဖြစ်ကုန်တယ်ပေါ့နော် data box ကမှကျွန်တော်မသိဖြစ်ပြရမယ်စကလုံးမှာပဲ garbage in garbage out ဆိုတာပြဦးကျွန်တော်အဲရှယ်ရှင်းပါမယ်အော်ကျော် data management ဒီအော် self research ရအခြေကြီးဆုံးအစပိုင်းတစ်ခုပဲမှာပဲပါပဲပေါ့နော် this is a part of a research management me research management ဆိုရယ်ကောင်းစဉ်အောင်မှာ data management ဒီအရေးပါတဲ့အခန်းကဏ္ဍမှာရှိရပါတော့เนาะဘာလို့လဲဘာလို့လဲဆိုတော့ဆရာမျိုး high quality reliable ဒီ research ရဖို့အတွက်เนาะ scientific sound data ရဖို့အတွက် data management ကိုဆရာတို့သိပ္ပိချာချာအဲ gain တွေဖြည့်ရှင်းပါလာပြီးဆရာတို့ရဲ့ paper ဟာ high quality reliable data ဖြစ်အဲ high quality reliable research ရရှိ ဖြစ်မယ်ပေါ့ဗျာနော်ဆိုတော့ data management ကိုပြောရင် workflow ေအာိုင်းရှိရဲကျွန်တော်တို့အီမှာဒီပုံရစင်ဆယ်လိုအရှာကြည့်မယ်စင် data management data management ကိုပြောလို့ရှိရင်လူရထင်တာ data no cavitation data anonymized data management ပါစမယ်လို့ထင်တာတကယ်တော့မဟုတ်ဘူး data management ဒီကျွန်တော်တို့ပေးတဲ့ information ဒီဆရာတို့ design ပေါ့နော် data cavitation form နော် case record form ပေါ့ cis form ပေါ့နော် case report reco phone s bi design လောက်ကိလေကိုက zero ရဲ့ data management ကစနေပြဖြစ်ပါတယ်ပေါ့เนาะ so data management ဆိုရင်တော်တော်များများသည်ထင်ကြတာဒီဘယ်ချမ်းမှစမယ်ဆိုရင်ကျွန်တော် data စတွင်းမြေ data စအနှပိုက်သုပ်ပြဆိုမှာစပြီးတော့ data management ပမယ်လို့ထင်တာမဟုတ်ပါဘူးတကယ်တော့ကျွန်တော်ဤ data phone ကိုစပြီး design ဆွဲခိုင်းရ data management ကပါနေပါ ಬಿ ပေါ့เนาะ so ဒါပြီးတော့ကျွန်တော် data management activity ဘလောက် ठी เนาะ data management mode ရဲ့အဲအစမီဘလောက်များလဲဆိုတော့ပြောပြတာပါဒါတကယ်တော့ communication trial เนาะဒီ data management mode ရဲ့ step ပြီးဦးကျွန်တော်ပြောပြထားပါเนาะအဲကျွန်တော်ဆရာတို့အတိထားမိမယ်ဆိုရင်နံပါတ်1ဒီကျွန်တော် form ပေါ့เนาะ case report form design ကစပြီးတော့အရေးကြီး वेयर ဆိုတော့ဒီစပြီးတော့ high might လုပ်ပါလေပြီးတဆင့်ချင်းစဉ်ချင်းစီကျွန်တော်တို့ โอ้น้องโซเนาะเช็มสรบဲ့ที่ကိုကျွန်တော်က data management activity ညောင်းမ ba ျ Alors, ားစွာရှိပါတယ်အော်အဲ့မှာကျွန်တော် important ပေ so ါ so ့ data ရ no ဲ့ important ကိုကျွန်တော e, ်ကအာပြောရမယ့်စဉ်ရော number <c oughs> 1က <c> က <oughs> ျွန်တော်ဝင်းရဲ့ data ဟာ accuracy ဖြစ်ဖို့လိုတယ်ဒါကျွန်တော်ပြောပြီးပြီဒါက the garbage in garbage out ရှိပဲကိုယ့်ရဲ့ data ဟာ accurate ဖြစ်နေမှာဒါဖြင့်ကိုယ့်ရဲ့ထွက်လာတဲ့ result က reliable result ထွက်လာ နော်အော်နံပါတ်2ကတော့ timeliness လို့ပါပဲနော်အော် timeliness ဆိုပေဒေတာဟာအချိန်အချိန်မီအချိန်မှန်ထွက်ဖို့ပြောရဲဒါဆရာတို့ခုအားလုံးနော်ခံစားနေရပဲအားလုံးမဲ့တိပဲဒါတနည်းနည်းညာရှိနေဆိုရင်ကျွန်တော်တို့နော်အချိန်မှန် data base တွေကိုဗာလုပ်နေကြတယ်ပြောနားထောင်နေကြတယ်ပေါ့နော်ဒါ timeliness ပဲဒီဒီတနည်းတွေဟာ key set တဲ့ဗာမှာများပါပါတည်ရဲပြူများပါပါဆအဖြစ်ဒါ timeliness အရေးကြီးပါတယ်အော်ဒီ data ကနော် လေเกียวอ่าเนาะบัดนี่มาทုတ်ยินดีๆๆตาบะกาเวเนาะเฉิงนี่อ่ะเฉิงไม่หมีบ่อูป้อเนาะสอပြောขึ้นไปบะบัวอ่ะเคสเอบาเวตีเวอยู่ญ่ามาเวสัวอูนี่ษินเนี่ยญ่าเนาะเฉิงมีเฉิงมันถั่วณีบุโลเวสัวเวครูเซอโรอาอูคันซามิเมဖြစ်ပါတယ်เนาะ नाउ คอมพลีเนสပေါเนาะอ่อပြည့်စုံအောင်ขอปรับနိုင်บุโลပါဗิเนาะဒါမဲ့ဒါဟာဘေးဂျာမန်ဘုတ်ဖြစ်ပါမှာဟာတိเวတိเว အဘအမျိုးတည်တယ်ပြပြတည်ပဲစဖြင့်နော်အော်ကျွန်တော်အကုန်လုံးပြပြစုံစုံသိခြင်းနေကြပဲပေါ့နော်ဆိုတော့ဒါပဲဒေတာတခုဒီကျွန်တော်ပြပြစုံစုံပေါ်ပြနိုင်ပို့ကောင်းတယ်နောက်က conscious ပေါ့ကျွန်တော်ဒေတာရီကိုဟိုဟိုထုတ်တဲ့ခါမှာကိုယ့်ရဲ့ conscious သာရေးချေကိုကဘာအတွက်ထုတ်တာပေါ့ဘာနော်ဘာ concise ပေါ့နော် conscious concise ဒီကြကြတဲ့ကျွန်တော်မှန်မှန်ကန်ကန်ထွက်ဖို့လိုအပ်တယ် and relevant ဖြစ်ဖို့လိုပဲကိုထုတ်လိုက်တဲ့ data ကကိုယ့်ရဲ့ research အတွက်เนาะ objective ကိုကိုက်ညီပဲ relevant ဖြစ်ဖို့လိုပဲပေါ့เนาะ so အဲ့လိုမျိုးအချက်ပေးမယ်ပြည်သူ့မှကျွန်တော်က quality data လို့ကျွန်တော်ကခေါ်ပြီးတော့အဲ့ quality data ရှိမှပါမင်းကျွန်တော်က quality research ဖြစ်ပေမျိုးကျွန်တော်ကပြောပါတယ်เนาะဒါကြောင့်ဆယ်ဦးရဲ့ဒီနေ့ data management data analysis workshop ကြီးအရေးကြီးပါပဲကျွန်တော်တို့ ဒီချစ်ပြီမြည်စုအောင် goal erase ဖြစ်အောင်ဆရာတို့ data ကို manage လုပ်ပတ်ဖို့လို వే ဆိုပါပြီဦးကျွန်တော် important កောင်းနေအောင်အောက်အောင်ပြောပါ့ပေး။ဟောဒါက data analysis ဆရာတို့လုပ်ကြမယ် data management လုပ်ကြမယ်ဆိုရင်တော့များများကျွန်တော်တို့เนาะဒီ data တွက်တဲ့လူကြီးရဲ့စိတ်အဲမှာချက်ချင်းတွက်ချင်တာပေါ့เนาะချက်ချင်းတွက်ချင်တဲ့ data ထည့်ပြရနဲ့အပြည့်တန်းတိချင်မယ် data ထည့်ပြရနဲ့ကျွန်တော်ကเนาะအပြည့်တန်းထုတ်ချင်တယ်အဲ့ဘာမျိုးရှိတယ်ကေတော့ ဒါတွက်မယ်ဆိုရင်ကျွန်တော်အဆင့်3ဆင့်အနည်းဆုံးတော့ဖြတ်ရမှာပေါ့เนาะတဆင့်အရကျွန်တော်ကကိုတွက်ချက်ပြည့်ဒီမအမှားမပါဘူးပေါ့เนาะအဲ data data గణ မ်းတမှုမှန်းတွိုင်းကိုကျွန်တော်ရဲ့ကျွန်တော်ရဲ့ result ကမှန်းတွိုင်းနိုင်တယ်ဆိုတော့ကျွန်တော်ရဲ့ data preparation အရင်ကြီးပါပဲအော် data preparation data analysis လို့ပြောတော့ data preparation ကိုကျွန်မအချိန်ယူလုပ်ပါပါမယ်เนาะအဲကျွန်ပေါင်းစင် data တကူတွတ်တော့မယ်ဆိုရင်ကျွန်မတွတ်တာအရေးမောက်ပဲကြာပြီမဲ့เนาะအဲ့ data ကိုပြင်ဆင်လာပြီးနှစ်ရက်သုံးရက်တော့ကျွန်တော်အချိန်ယူကြပါမယ်เนาะအဲဆရာတို့လည်းဒီနေ့เนาะဒီဟိုငါးရက် workshop မှာဆရာတို့လည်းတွေ့ပါပြီမြင် data analysis နဲ့ data preparation မျိုးအချိန်ယူထားတယ်ဆိုတော့တွေ့ပါမယ်เนาะပြီးရင်တော့ကျွန်တော် data analysis လုပ်မယ်တခါနောက်ကအရေးကြီးပါ ကောမ <noise> န်အနေနဲ့ data ကိုကျွန်မ interpret လုပ်တတ်ဖို့အရေးကြီးပဲ interpret လုပ်နိုင်ဆိုပါပြီကျွန်တော်က data computer တော့เนาะဒါကျွန်တော်အဲဆရာ့ရဲ့စကားလို့ရှိပဲ computer ကမှဥခိုင်းနိုင်အောင်တွက်မှာပဲမှားမှန်တာကိုသူသူကမဆုံးဖြတ်တတ်ဘူးเนาะအဲ့တော့ခင်ဗျားเนาะ command ပေးလိုက်လို့ရှိရင် గణ မ်းမီပါအများကြီးတွက်တာမှာပဲအဲ့ဒီ గణ မ်းတွေကမှန်မီပါမှားမီပါဆိုတော့ interpret လုပ်တတ်ဖို့လို诶အဲ့တော့ကိုရစ hypothesis မမမမဆိုအောင်ကောက်ချက်ဆွဲတတ်ဖို့လိုတယ်เนาะဆိုတော့ data interpretation ကလေဂျာမန် data management မှာအရေးကြီးတဲ့ domain တစ်ခုတစ်ပိုင်းပါပဲလို့ကျွန်တော်ပြောချင်တယ်ပေါ့เนาะဆိုတော့အထူးဖြစ်ကျွန်တော်ကအဟါအာကဏန်းမီထွက်လာပဲเนาะအဟောကဏန်းမှာ odd ratio 1.5ထွက်ပေးဆိုလို့ရှိရင် interpret value က1.5ဆိုတာဘာကိုပြောနေလဲဆိုတော့ပြီးပြီမဲ interpret value က 0.5G ပဲเนาะနည်းနေပါများများမီကဏန်းက1.5ထွက်လာပဲအစားဖြစ်တမျိုးကျွန်တော်က ရှ <cin> <and true> <in> ိပါမယ်เนาะအဲဒါကြောင့်ကျွန်တော်တို့က data ဟာ interpret လုပ်တတ်ဖို့လည်းလိုပဲပေါ့เนาะဒါကြောင့်ကျွန်တော်တို့က data တစ်ခုကို gain တွေမဲ့เนาะ data narrative <ni> u line d preparation ခြေချလုပ်ဖို့လည်း anonymize ထွက်ပါပဲ output ထွက်လာတဲ့ gain ငန်းလေးကို interpret လုပ်တတ်မှရွှေအနည်းဆုံးဒီအဆင့်၃ဆင့်ကိုတော့နားမလည်မှဖြစ်ပါတယ်เนาะအဲအဲ့မှာကျွန်တော်တို့က quality data ရဖို့အတွက် quality control process <problem> <oughs> တွေဒီအဆင့်အတိုင်းမှရှိရဲဆိုတော့ ကျွန်တော်ကကပြောလိုပေါ့နော်ကျွန်တော် data စသဲမ data တော့ခဏကြီးချက်မှကျွန်တော်တို့ဖြစ်ပါတဲ့ error တွေကိုပြုပြင်နေဆိုရင်ဒါတော်တော်လေးနှောက်ကြနေပေါ့နော်အချို့ဆိုရင် analysis လောက်ခဏကြီးချက်မှကျွန်တော်က data ကိုပြင်ဆင်ပေးပေါ့ဒါတော်တော်လေးနှောက်ကြနေပြီအော်ကျွန်တော်တို့ဘယ်ချိန်ကလေးက data ကိုနော်ควบี control လောက်မှာဆိုရင်ကျွန်တော်စာရွက်နဲ့တွက်ကောက်ကလေးကနော်စာရွက်နဲ့ကောက်တွက်ကောက်ပြီးကွန်ပျူတာမျိုး data စမထည့်ခင်ကလေးက error တွေ့ရစပါရဲ့အဲ့မှာ correct လုပ်လို့ရပါတယ်เนาะဥပမာဟာကျွန်တော် account အီမျိုးအမိရเนาะအသက်30ကျော်ပါဘယ်နှစ်မျိုးအီ computer အီဆားရပုံမှန်80ဖြစ်နေတယ်ပေါ့เนาะအဲတကယ်ပေါ့ဟာကဲเนาะ server မြေကရေးပါပြီဒီမဲ့ www ဖြစ်သွားတာပေါ့เนาะဆိုတော့အဲ့မှာမြေပေါ့အဲ့ဒီကိစ္စကကျွန်တော် data စကောက်တဲ့ form မှာပဲဟိုကကျွန်တော်ကအမှားပါနေတယ်အဲ့မှာ correct လုပ်ရတယ်ဒါခ data computer ကိုထည့်ရခါမှာ correction ပဲလို့ရပေါ့နော်ကွန်ပျူတာမှာထည့်တဲ့ခါမှာကျွန်တော်ဒီဟာနော်ဥမာအပေါမှာထည့်ထားမယ်အဲယောက်ျားဟိုတွေအောက်မှာကိွေးမွေးဘူးမှာဆိုတော့နော်အဲမှာបိုက်ជីဘူးရယ်စာဖြစ်ကျွန်တော်ကဖြည့်ထားတယ်ပေါ့နော်ဆိုတော့ဒါဆင်း data computer data စထည့်ခွဲဟိုမှာကျွန်တော်ဒီမှာ error ကိုတွေ့နေပြီအဲ့ခရေကျွန်တော်ကပြုပြင်လို့ရတယ်ပေါ့ဟောတခါနောက်ဆုံးမှာတော့ကျွန်တော်က data analyze မလုပ်ခင်မှာကျွန်တော်ကပြုပြင်ကြမယ်ပေါ့အဲ့တော့ကျွန်တော်က quality control process ကြီးတကယ်ပေါ့တုံးစင်မယ်ကျွန်တော်က journal data quality view ကို train လို့ရပဲပေါ့เนาะဆိုတော့ data ပြနေပြနေပြနေဆိုရဲခါမှာကျွန်တော်က data ကို screen လုပ်တယ် data ကို skew the nice ပေါ့เนาะအမှကျွန်တော် skew the nice လုပ်ပြီးတော့ထည့်ယူထားတယ်အော်ဘာဘီကိုကျွန်တော်က screen ဘာဘီ skew the nice လုပ်နေဆိုတော့အဓိက error ပဲပေါ့เนาะအာအမှားမပါဘူး誒နောက်ဒုတိယ error တော့မရှိဘူးဟိုက incompleteness ပေါ့မပြေဘူးပေါ့ဗျာမပြေဘူး နော်အဲဘယ်နေထားပါ့ဗယ်အဲ့ဖြေဒါဆိုရင်ကျွန်တော်မြေ data quality ကိုကြည့်စီတယ်တခါ misclassification ပေါ့ကျွန်တော့်နော်အဲ group ရွေးဝါပဲပေါ့အဲယောက်အဲယောက် जा ပေး group ပဲမှာ mainly ဟဲမီရယ်ဆပြင်း misclassification ဖြစ်သွားမယ်နောက်ခုက inconsistency ပေါ့နော်အဲအရှိမှာဟာအဲပန်းတီးကြိုက်ပါကြိုက်တယ်လို့ဖြေပြီးတော့နောက်မှပန်းတီးမကြိုက်ဘူးဖြစ်လာမယ်ပေါ့ဆပြင်း inconsistency မျိုးပြရှိနိုင်တယ်ပေါ့နော်ဆိုတော့ဒါမျိုးဆိုရင်ကျွန်တော်က 이미리데이터커베이션뭐거야데이터에딧뭐거야ပဲပြင်မှာအဲဒါရေတာအင်ထရီမလိုပြင်ပြင်လို့ရပဲဒါပြီအမုံတီကျွန်တော်ကเนาะဒီ data တွက်ခံဒီမှပြင်မယ်ဆိုတော့เนาะ아이디မဟုတ်ပဲနေ data စောက်ောက်ဖေးရကျွန်တော်အဲဒီချက်ဘီကိုကျွန်တော်ကအဲအဲ data view site ကိုရပဲဆိုတာမြို့ကျွန်တော်နားမရအထူးဖြစ်မှာအချို့ယူရ error အရင်နေတို့ရော incomplete ပေါ့เนาะပြေစုံမပြေကြဘို့ဒါမျိုးလေးကျွန်တော်က တွေ့ပါလေเนาะဆိုတော့အဲ့မှာကျွန်မ data load ပြီဆိုလို့ရှိရင်ကျွန်မအမြင် data coding ကျွန်မကထားကြပါဗိဒါဆရဘဲဒီနေ coding ခြောင်းကိုပြောမယ်အဲ့တော့ကျွန်မ coding နဲ့ပတ်သက်ရင်ကျွန်တော် code ပုတ်ပြီးထားစေခြင်းနဲ့အော်ဆရဘု ini SPSS ကိုအတုံးပြူမှာဆိုတော့ဗဲ SPSS ကဗဲ data code ပုတ်ထုတ်ရတယ်ပေါ့เนาะအော် code ပုတ်ရင်ကျွန်မက develop လုပ်ဖို့လို့ဗဲအဲ့ code ကိုထောက်ထောက်ခါဗဲ code ကို pretest လုပ်ဖို့လို့ဗဲပြီးရင်တကယ် code လုပ်မယ်ပြီးရင်အဲ့ code group data beaver file เปลี่ยนลงไปเนาะ so ဒီ coding lot data ကျွန်တော် lay sin ရှိပါမှာအဲ့တော့ code lot အခါမှာကျွန်တော်အနည်းဆုံးပေါ့ minimal item ပါပြီးပြပါမှာကိုယ့်ရဲ့ data code book ရဲ့เนาะဒီ information မျက်မှာအနည်းဆုံး bear item ပါ information တွေပါမှာစောဗေဘောရဲ့ name ပါမှာဗေဘော description ပါမှာပေါ့เนาะမှာ ဒီအကြ students, studio, so, years, careers, so, ီးအသေးအားကိအကြီးအသေးအပြောင်းမျိုး describe လုပ်တယ်ပေါ့เนาะပြီးဝင် behavior ရဲ့ format ပါမှာပြီးရင် respond ပေါ့เนาะဘာဖြည့်ဖြည့်ရမှာမယ်ပြီးရင် back coding ပေးမှာ mm နောက်ခုကတော့ scale of measurement ပေါ့เนาะအဲဆာဘုအားအားလုံးရာစ is ကိုပဲเนาะ one course in bu bia လို့ရေးဆိုတော့ scale of measurement ဆိုတာဆာဘုအားလုံးသိတယ်အဲ nominal, ordinal, interval, ratio scale ပါပေါ့เนาะဒါကျွန်တော်ကအဲ ຫມັດသားແມະແອນນົາຊົງທະຄຸກໍຈະເມີ້ມີມີອ່າຊິວ່າ database ບໍເຈມເຊົາໄວ້ແດ່ database ဆိုແບບນັ້ນໃຕມແມະສາບໍ່ຕິດບໍເນາະຖ້າວ່າເຈມເຊົາວ່າຜິດແບບສູ database ຍັງມີງາໄຟລ໌ຜິດနေແນ່ນົາຊົງແບບໄຟລ໌ຫັ້ນແກ່ອັມັງການ database ເຊເກົ່າແກ່ database ເຊສາກູບໍ່ຕິອຸຜິດແບບເນາະສອຍແຕ່ຈະເຈມລູອ່າ data ໃຫ້ກົກປົກມາອແນ່ຊົງເນາະເຈມວ່າດີ item ມີບໍ່ອ່າຫມັດຕາຕິດແນ່ບໍ່ເຈມວ່າສູ່ວ່າ ဆိ so, ms, so Then, so, ုတော့အဲ့မှာ data cockpit မှာဆရာတို့ဒီမှာအာမပြထားတဲ့အတိုင်းပဲကျွန်တော်ကအဲ့မှာ favorite name ပါမယ် favorite name ကတော့အများစုကျွန်တော်ကเนาะအတူကောက်မှတ်ပါရှိရယ်အဲ့ name ကိုကျွန်တော်အရှိကျွန်တော်ပြန်ပြီးတော့ favorite description နဲ့ပြန်မှတ်ထားမယ်ပြီးရင် response ပေါ့เนาะကျလို့ဘာပြီးဖြည့်ထားပဲဘာလို့ဖြည့်စီနေတာပဲအဲ့ဖြည့်တဲ့ဟာကို code ကိုကျွန်တော်က1 2 3 4ပေးလာပေါ့เนาะပြီးရင်သူ့ရဲ့ scale of measurement ကိုကျွန်တော်မှတ်ပေးပေါ့เนาะ so cockpit မှာကျွန်တော်ဒီ line မှတ် အ <c oughs> oh, ေ no? ာ်က no? ုတ်ဖ no? so no? ိ no? ု့မရှိရင်ကျွန်တော်တို့ကနော် data treated တွေကဟိုလိုခောင်းမယ် data treated တွေကအဆင်မပြေဘူးနော်အမှကျွန်တော်တို့ကုတ်ဖို့မပါဘဲနဲ့ data တခုလာပေးရင်ကျွန်တော်တို့ဆိုမတွတ်နိုင်ဘူးနော်မဟုတ်ဘူးလေဥက္ကအမှဟာလိုက်ကက်စကေးကိုနော်1 2 3 4 5ပေးအာဆိုရင်1 2 3 4 5 like scale ဒီဟာကုတ်1က this strongly disagree ကိုပြောပြတာ strongly agree ကိုပြောပြတာဆိုတာကျွန်တော်မသိဘူးပေါ့နော်2 1ဒီပဲ ပေးပိတ်ကုတ်ပေးထားပဲဆိုတာเนาะဒါကြောင့်ကျွန်တော်က data set တခု1 2 3 4 5ပါမယ် data set တခုကိုဂျမတို့ပေးရုံနဲ့ကျွန်တော် data တွက်တော့မရဘူးပေါ့အဲ့ data ရဲ့ကုတ်ပုတ်ကိုဂျမတို့ရမှာပါဘာရင်ဂျမတို့ရဲ့ information အပြည့်အစုံဂျမတို့တွက်လို့ရတယ်ပေါ့เนาะအဟားဂျမ data ထဲပိုင်းမှာဂျမ validation လုပ်ဖို့လို့誒အော် validation လုပ်ရင်ဘာဖြစ်စစ်မှာပဲဆိုရင်ဒါဆရာတို့ကိုပဲ နောက်ပိုင်း a vectory မှာပါမိဘူးကျွန်တော်တီးပေး။အော်ကျေရုပ်봐ပြဆင့်မြေ range ကြီးဆင့်မြေ။နော် range ကြီးဆင့်မြေ။အာကိုက16နဲ့60ပဲဟောပါအမယ်ဟာ80ပါပါတယ်။အမှန်တော့16နဲ့80နဲ့ဝဲပြီးရိုက်နေတာအဆဖြစ်ပေါ့နော်။ range ကြီးနောက် inconsistency ပဲအောက်လာရပြ missing value တွေပေါ့နော်။အဲဒီနေ့ခုနဖြေပဲအဲမှာလေး missing value တွေအကြောင်းမေးထားမှာတွေ့ရပေါ့နော်။အဲ missing value novices ခါပဲကျွန်တော် data မှာ management မှာအင်မတန်အရေးကြီးပဲ။ ကံကနာမှာပဲရောက်လာပဲပေါ့เนาะအဲ့ Missing value ပဲဆရာကအဲအဲဘေဗ် Now everical entry ပဲပေါ့เนาะဆိုတော့မဖြစ်နိုင်မဲအဲအဲ ABG ကကျွန်တော်ကဖြစ်နေပဲကํานန်းပြီးရှိနိုင်ပဲပေါ့เนาะအဲ့တော့ဘဘစစ်မှမယ်။အော်ဘဘစစ်မဲဆိုတော့များဝါပြမ manual check လုပ်တယ်ကျွန်တော်တကူ data တန်မြရှိပြီဆိုရင်ကိုယ့်ရဲ့ master sheet ကိုပြန်ကြည့်ပြီးတော့ကျွန်တော်က manual check လုပ်ရပါပေါ့။အဲ့တော့ဒုတိယရောကျွန်တော်က spreadsheet ကိုကျွန်တော်ကဒီ โอ้ exploratory data analysis ซิแบบแบบแบบใช่มั้ยทีนี้เจ้าก็บาหลุกค้านมั้ยสมมุติไอ้กูอะยีจิยะ data สิญเนาะเนาะเจ้าเรา data set ကို2รอบတွင်ခိုင်းมั้ยပဲเนาะဒီ data set တစ်ခုပဲဘဲကို computer နှလုံးเนี่ย2รอบတွင်ခိုင်းပြီးอ่ะไอ้တွင်လိုက်ပဲ2รอบကိုပြန်ပြီးတော့แบบๆတိတ်ပြန်လုပ်ပဲအဲ့မှာ error 0ဖြစ်အောင်ပေါ့ error 0ဖြစ်มาပါပြင်ကျွန်တော်ဒီ data 2รอบလုံးထည့်ထားဟာမှန်နေပေါ့เนาะစာပြင်ဒါမျိုးဂျန်ဘယ်ဘုံရာပဲအခါကြီးကျွန်တော်အာ explore retreat data ကျွန်တော် analyze လုပ်လို့ရတယ်ပေါ့เนาะအဲ့တော့အဲဆက်လို့အဲ data presentation နဲ့ data exploration ဆိုပြီးတော့မှာဖြစ်ပါတယ်เนาะအဲ့တော့အများစုเนาะ data တွေဘယ်လိုမှားကြပဲပေါ့အော်နံပါတ်1ကကျွန်တော် transportation မှာကြပဲ56နဲ့60အုံးမဲ့ပဲပေါ့အဲ့တော့ maybe တာပြီး typing keyboard error ဖြစ်နိုင်ပေပေါ့เนาะဒါမျိုးဖြစ်ပြီးကျွန်တော်က verification နဲ့ double entry နဲ့ကျွန်တော် check လုပ်ရပါတယ် display မှာကျွန်တော် copying error ပေါ့လေးရဲ့လည်းမူလေးမူကျွန်တော်ကတော့မဖတ်တတ်တာပေါ့ခုနကျွန်တော်ပြော3နဲ့8နဲ့မှာလို့1နဲ့9နဲ့ကျွန်တော်မှားတတ်ကြပဲเนาะနောက်အုံည့မဲ့ကျွန်တော်မှာ o နဲ့လွဲတတ်ပဲပေါ့เนาะစာပြင်ကျွန်တော်ကအဲဟိုเนาะ i editor ထည့်ໄວခါမှာကျွန်တော်ဟို muscle sheet အင် copy လုပ်တဲ့အချိန်မှာမှားနိုင်တယ်ပေါ့เนาะဒါတွေဟာ close supervision နဲ့ careful cleaning record เนาะ cleaning clearing recording လုပ်ရင်ကျွန်တော်တေချာ အကြီးကြီးရအိန္ဒိယမှာပြန်ပြီးတော့ပေါ်လာနိုင်ကြအကြောင်းရှိရပေါ့เนาะနောက်က coding error ဒါကျွန်တော်မြင်ပြောပါပဲ coding ပေါ့ကို coding က1 2 3 4 5ဒီအမှကျွန်တော်တို့ကဘယ်လို coding ပေါ့เนาะကျွန်တော်ဆိုရင်အဲ့ရောက်ကျွန်တော်တို့ PHC ကျွန်တော်ရောက်เนาะအကြီးကြီးကျွန်တော်ဖြစ်ဘူးတယ်အိုဥက္ကိယောက်ကြမ်းမမိမမ coding လေးလွဲသွားရတာเนาะ1နဲ့2နဲ့ကိုเนาะပြီးနေကြ01 အဲ uh, 2 female ကိုပေးပိုက်ပါဟိုကနော်အဲ2000ဆန်လံပေးမယ်မိမေးကို female female ကို1နဲ့နော်မေးကို2ဆိုပြီးပေးပိုက်ပြီးတော့ data တွေတော့လျှောက်အတွက်တော့နော် so UPH အပေါ်ကလိုအပ်မ်းမဲ့ main data မှာအဲလုံးဝမှားနေတာပေါ့နော် so အမျိုးဝေးကျွန်တော်ကိုဖြစ်ခဲ့ဘူးပဲပေါ့နော်အဲကြောင့်ကျွန်တော်ကုတ်ပုတ်အရေးကြီးပဲဆိုတော့ဟိုဒါကိုကျွန်တော်ကိုဆောကိုဂျင်တာဖြစ်ပါပြီနော်အဲတော့ consistent ကုနေပြီပေါ့အဲထားပါအမြင်မှန်းပေါ့ကျွန်တော်ကဟာ yes ဆိုရင်1 no ဆိုရင်0ဆိုပြီးထားတော့เนาะဟိုကိုကဟို international app တော့တုံးနေပါ့မေကိုကဟာ no 1ပေးပြီး yes ဆို0ပေးပြည့်ဆိုရင်ကိုကိုက consistent မဖြစ်အောင် coding လုံးဝမမိပါမျိုးဖြစ်နေတယ်ပေါ့เนาะအမျိုးကြီးဂျန်မာအရှောင်ရှားမှုပေနောက်ခါ routine error ပေါ့เนาะဂျန်မာ interview လုပ်တယ်ကိုကမှားပေပေါ့เนาะဒါခုကခုနဂျန်မာပြောတယ် case record found poorly design questionnaire မှာဂျန်မာဖြစ်တတ်တယ် နော်ဒါဆိုရင်တော့ကျွန်တော်က question data count me sub ကို azure train ဝင်လို့ဒီ error ကိနေတယ်ပေါ့နော်အခုကမှကျွန်တော် consistency error ပေါ့နော် consistency error ဆိုတာပဲအဲ့အဲ့တဘောပါပဲနော်ဒီ two two or more response are contradictory ဖြစ်နေတာပေါ့အပေါ်မှာကဟာ yes လို့ပြောခဲ့ပြီးအောက်မှာကျွန်တော် no လို့ပြောထားလေဆိုရင်ဒါ consistent မဖြစ်တော့ဘူး เนาะสําหรับမျိုးကြီးကျွန်တော်ပြန်ပြီးတော့ recheck လုပ်ပို့လို့ရတယ် and then range error uh, ဒ so, so ါကျွန်တော်ပြောပြီးပြီ range e out of range ဖြစ်နိုင်တယ်အဲ့ဒီ out of range ကိုကျွန်တော် sense ရပို့လို့ပြီเนาะကျွန်တော်ဆိုရင် database တစ်ခုကိုကျွန်တော်ဒီ range error ကိုကျွန်တော်အရင်ဟာမိလိုက်တာနှစ်ရဲ့မရောရမှာပြੂပြီเนาะအဖြစ်ရဘာဘူးကြီးဖြစ်နေမှာမသိဘူးပေါ့เนาะတကယ်ဘယ်ကြောင့်ကျွန်တော်เนาะသူ့ရဲ့ range ရမှာမဝင်ပါတော့ကျွန်တော်အရင်ဟာမိပို့တော့စာဖြစ်ကျွန်တော်ဒါမျိုးပြီကျွန်တော် data ထွက်တဲ့ခါမှာเนาะဆိုတော့အာ အမျာ <got> းစ you know. ုတွေ့ပဲကျွန်တော် error 6မျိုးကျွန်တော်ပြပြပလိုက်တာဖြစ်ပါမယ်เนาะအဲ့တော့ဒီအခုနည်းမှာပြပြထားဒီ out layer ပေါ့เนาะ out layer ဒီကျွန်တော်ကနှမျိုးဖြစ်နိုင်တယ်ပေါ့เนาะနှမျိုးဖြစ်နိုင်တယ်ကျွန်တော် iterative loop ပဲက out เนาะ layer ဆိုပြီးတော့ out မင်းကအပြင်ထွက်နေရဲအောက်ပဲမင်းကငါ့ကိုငါရဲ့ data ပေါ့ညာနေပြီပဲ out layer ဆိုပြီးတော့ကျွန်တော်တို့ကပြောနေပြီးတကယ်တမ်း theory မှာ u ကတကယ်ကိုเนาะဒီ ဒီ data တစ်ခုခုပေါ်ပြနေရမယ့်ဖြစ်နိုင်တယ်ပေါ့เนาะဒါကြောင့်ကျွန်တော်ပြောကအောက်လံရတွေ့ပြီဆိုရင်ကျွန်တော် data management အမှားကြီးကเนาะတစ်ခုခုဆိုရင်ကျွန်တော်အားဒါကြီးကအောက်လံရဖြစ်နေတယ်ဖယ်ပလိုက်နှုတ်ပလိုက်ဖျက်ပလိုက်เนาะစပြင်းအဲ့လိုမျိုးကျွန်တော်ပြောတတ်ကြတယ်ဘယ်គេကမဟုတ်ဘူးနှစ်ဖက်ပြန်ပြီးရောစဉ်းစားရမှာပေါ့เนาะအောက်လံရဖြစ်နေတိုင်းဒီကောင်ဖယ်ထုတ်ပြရမှာမဟုတ်ဘူးကျွန်တော်မပြောလိုဘူးအောက်လံရဆိုရင်တစ်ခုခုเนาะကိုယ့်ရဲ့ theory တစ်ခု simultaneous round ဆိုတာမျိုးပေါ်ပြ သောက anyway, ွာ sense ခုထားရမယ်ပေါ့เนาะအေ no ာ်ပြ AKE ောချင်ပါတော့အေ table. ာက်မှန်ရတွေ့ပါရင်အဲဖြတ်ပြစ်ဖို့နှုတ်ပြစ်ဖို့မဟုတ်ပါဘူးเนาะအော်နောက်ဆရာတို့ဘာလို့ခုဘာလို့ကြအောင်မယ်ဆိုတော့ data computing and transformation လောက်ကြ아야အောင်မယ်ပေါ့เนาะအော်သူဦညကျွန်တော်ပြောချင်ပါတော့ computing computing ကျွန်တော်ကเนาะပြောချင်ပြီ computing ဥမာ high နဲ့ way နဲ့ကောက်ထားတဲ့ data ကို BMI ဘာလို့ထပ်ထည့်မဲပေါ့เนาะကျတို့ BMI အာကိုကျွန်တော်ကကွန်ပျူတာနဲ့တွက်ခိုင်းမဲ နော်ကျွန်တော် in a line မထဲဘူးဘယ်လိုထဲအမှားများနိုင်တယ်တွက်တာမှားနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကအဲ data conversion form ပဲက high နဲ့ weight တွေကိုကျွန်တော်က data ကောက်ခဲ့ရင်ကျွန်တော်က BMI ကိုကျွန်တော်ကဘာလို့ကောက်မလဲဆိုတော့ compute ပဲ requirement ပါမယ်အဲ့တော့ထဲတဲ့အချိန်ပဲအဲမရှိတော့ဘူးအချိန်ပဲ data တွေကအမှားပဲအဲ့မှာအရင်နေတော့မှာပေါ့နော်ဆိုတော့ table ကိုကျွန်တော်ကအဲအဲ eda computing เนาะလေ computer, no? language, so ာက်ကြဟိုကျွန်တော် python ကိုပဲဒါဟာ missing ကြီးပေါ့ကြီးကျွန်တော် code ဒီမလုပ်ပေးမယ်ဒါကျွန်တော်ရှိတယ်တစ်ခါကျွန်တော်နောက်အခုက reverse key item ပေါ့ဒါခုနကျွန်တော်ပြောပြကျွန်မရဲ့ like key တွေမှာဆိုလို့ရှိရင်ဟာ positive item တွေရှိရဲ့ negative item တွေရှိရဲ့အဲတော့ positive item negative item တွေကိုကျွန်တော်က reverse ပြန်မလုပ်ဖဲနဲ့ schooling นี่ကျွန်တော်ပြန်တွတ်ထားမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ data မှားဖို့ရှိနိုင်နေပေါ့เนาะဒါကြောင့်ကျွန်တော်က there've also image အချိန်မှာ reverse image ဂျမ်းကွာ data ကိုဂျမ်းဆပ် in တွေ့ချင်ပို့အဆင်လာရမှာပေါ့เนาะနောက်ခုကပေါ့ recoding and categorization ဒါဆင်ရလို့ပဲဘာမှလုပ်မလို့ဆိုအောင်သင်ပေးမှာဖြစ်ပါတယ်เนาะနောက် data နဲ့ပတ်သက်မှာအရေးကြီးဆုံးကတော့ bucket database ပေါ့เนาะဒါအရေးကြီးတယ်ဂျမ်း computer ID ပစ္စည်းတွေဒီနေ့သုံးနေပြီးမြင်ခဏမြည့်ပြက်ခြင်းပြက်သွားနိုင်တယ်เนาะ so ဂျမ်းဒီဘာလို့ပို့ရောပဲ bucket bucket and bucket ဆိုရဲစကားလုံးဟာ data gain နေမဲ့လူတွေအတွက်အမြင်မ်းမြို့အုံငေါ့အမှားရှိနေရတယ်เนาะအဲတော့ data back ကမလုပ်မိမှု data file ဆက်ဆောင်းတူမိမရပဲဆယ့်ဘူးအများကြီးဂျုံမှုမြဲအဲတော့ muscle sheet ရှိရှိနေပဲเนาะ muscle sheet ရှိရှိနေရဲ့ဆိုရင်တော်ပြီပဲကျွန်တော်တို့အဲပြတ်နာမရှိဘူးပေါ့เนาะတကယ်လို့ muscle sheet မရှိပြဲဘူးဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ကြမှာပေါ့ data ပြီဒါမှပျောက်သွားမယ်เนาะဆိုတော့အဲ့ပါပြီကျွန်တော်တို့ကအဲအဲဟို အကယူဆ uh, SI no? <c oughs> 아야မယ်နော်အခုကျွန်တော်မျိုးအဲကွန်ပျူတာရီးရမယ်အရင်မြန်လာပဲ IT အကလည်းအရင်ခစ္ဆာပါအွန်လိုင်းတွေပေါ်လာတယ်နော်အွန်လိုင်းဘက်ကက်စနစ်မြုပ်ဖို့ကျွန်တော်အပေးလိုပဲကျွန်တော်အလုံးမှယူလိုက် Gmail တုံးကြတယ်ယူလိုက် Gmail တုံးရင်ကျွန်တော် Google Drive ကိုကျွန်တော်ဘက်ကက်ဗောက်ချာကိုကျွန်တော်တိုင်သွင်းလိုပဲဒါကဘက်ကက်လောက်တဲ့စနစ်အများကြီးပေါ်လာတယ်အခုဆိုရင်ကျွန်တော်က TB 5TB တိအွန်လိုင်းဘက်ကက်ဝေဘူးရယ်စနစ်တွေရှိပါပဲနော်ဆိုတော့ ဒီ data တွေအားလုံးကိုကျွန်တော်ကျွန်တော်ဆိုလို့ရှိရင် file to file ကเนาะကွန်ပျူတာပဲကို save လိုက်တာနဲ့ cloud အုံးခုဆိုဒီအပြိုင်နဲ့ရောက်အောင်ကျွန်တော်လုပ်ထားတယ်เนาะအော် cloud တစ်ခုကပဲမယုံเนาะဒီ cloud တစ်ခုပြည့်ရဲ့နောက် cloud တစ်ခုမှာကြံအောင်လို့ပေါ့เนาะအော်ကျွန်တော်အိမ်မှာဆိုရင် internet ရမ်းသုံးတယ်။ဘာကြောင့်လဲဆိုတော့ကျွန်တော် file တွေတစ် file save ໄວ့ပြီဆိုရင်เนาะ cloud အုံးခုဆိုဒီအပြိုင်နဲ့ရောက်အောင်ကျွန်တော် online backup စီလုပ်ထားတယ်ပေါ့เนาะဆိုတော့ဒါမျိုးကြီးစာစာကျွန်တော် data ခိုင်းနေပြီမှာ backend ဆိုအမြင်လဲစဉ်းစားရမယ်เนาะဆိုတော့ဒါ backend ဒီအမြင်လဲအမြင်အုံမောင်းအမှာရှိနေရမယ်เนาะအဲဒါကြောင့်အဲ backend ဆိုရင် snippet ကိုကြပါဦးဖန်တီးပြီးထားမယ်เนาะအဲတော့ do be sure you be sure to see and backend your data ပြီးအရေးကြီးရယ်ဆိုပြောချင်တယ်เนาะအဲတော့ဒါပြီးเนาะဒါပြီးဒီဂျပန်က data ကိုပြင်ဆင်မဲ့အပိုင်းပြီးပေါ့เนาะပြင်ဆင်မဲ့အပိုင်းပြီးအော်ပြင်ဆင်မဲ့အပိုင်းပြီးပြီး sorry ကိုကလုံးဝ အဲပြင်စင်မဲ့အပိုင်းမျိုးအကုန်လုံးကတေးကြပြီဆိုရင်ကျွန်တော် data တွတ်တော်မယ်။အော် data တွတ်တော်မယ်ဆိုရင် sample မှာ data analysis frame တော့ရှိရမယ်။ဒါပြီပဲ sample ကိုဤနေဤငါရဲ့တွင်မှာအကုန်ပြောပေးမယ်လို့ကျွန်တော်ယူဆပါပါ့။အော် base data ယူ analyze လုပ်မယ်ပဲ။ base data ယူဘာနဲ့ analyze လုပ်မယ်။ base data ပြီး cross tabulation ဆွဲကြည့်မယ်။အော် base data ကိုရဲ့ main variable ဖြစ်မယ်နော်။ main object အတွက် bear data ကိုကျွန်တော်အပ်မယ်။အဲ့ဒါဖြင့်ဒါပြီးအကုန်လုံးเนาะ bear data ကို바 surgical procedure နဲ့တွေ့မှလည်းဆိုရဲဟာတွေကိုအကုန်လုံးကျွန်တော်တို့ analysis framework G ပို့ကောင်းပါမယ်เนาะ။အဲ့တော့ analyzing လုပ်တဲ့အခါမှာကျွန်တော်အမြင်မ်းသာအားလုံးဆရာတို့သိတယ် face တစ်ခုနဲ့တွားပါတယ်เนาะ။ကျွန်တော်တို့ data set တော့ယူစီဆိုရင်เนาะတော့ပေါ်များများเนาะ data တွေ့ပဲယူပါဟာလို့ပေါင်း association ရှိပါ significant ရှိပါအရိကစပြီးတော့တည်ကြတယ် အဲ့တော့ကျွန်တော် data ဆက်အပြု significance ရှိလားစစ်နေဖြစ်ပါအရိယာဆက်เนาะအမှန်မှမဟုတ်ဘူးကျွန်တော် data တွေ explore လုပ်ဖို့လုပ်ပြီးရေเนาะ data တွေ explore ပြီးတော့ code data တွေတကယ်မှန်မှန်ပြီးဆိုမှ data analyze ဆက်လို့တွားတယ်ပေါ့ in depth analysis ပေါ့ဟာเนาะအော်ဆရာပြောသူရှင်ဒီတော့အဓိကတော့ distribution of variable နဲ့ error ဒီ उ जमा စစ်တာဖ <m í> ြစ <aún> <yelled> ်ပဲအဲတော့အာဒီ description descriptive assessment ဆိုနေတာ is a fine step of atd ကိုကျွန်မပြောရနော်အဲရှေ့မှာကျွန်တော်23နဲ့မှတ်အောင်ပြင်ပါခဲ့ပြီနောက်ဆုံးတကယ်ရောမှန်ရဲ့လားဆိုတော့ကျွန်မပြန်စစ်诶အဲမှာစစ်ဖို့မှားနေတာတွေ့ရင်ပြန်ပြေဦးမယ်နော်နောက်ဘူးက descriptive ဘဝရဲ့ joining ကကိုနော် research မှာပါပဲ population ရဲ့ characteristic ကိုပြောခြင်းလို့ဖြစ်ပေး and then now descriptive ဘဝရဲ့ joining က ပေး analytical test with we chat me so ဤဖို့လုပ်တယ်ဥမာ normal distribution ရှိနေမှာမရှိနေဘူးမှာ normal distribution မရှိနေ nga တော့ bar test ကိုပြောင်းမယ်အဲ normal distribution ရှိနေမှာ nga bar test ဆန်တွက်မယ်အစားပြန်ကျွန်တော်က choice of anevit is services level discrete ကိုတုံးကြရပေါ့နော်အဲ analytical ကပါများမားပြင်ကိုယ့်ရဲ့ object တွေမှာပါတယ်ကိုယ့်ရဲ့ association ရှာခြင်းမဲ့ behavior တွေကိုပြောခြင်းနဲ့နော်ဒီ effect site ဒီအစားပြန်ဒါတွေကိုမျိုးကိုကျွန်တော်သိဖို့အဲ analytical ယူပြီး ကိုရှိရဲအပါဘာဘတ်တန်နဲ့ဘာဘောက်ဆရန်နဲ့ဘာဆူဆေရှင်ရှိနေရပါလဲဆိုတော့ကျွန်တော် estimate လုပ်ဖို့ဖြစ်ပါတယ်။ဒါနေ့အပြင်ကိုယ့်ရဲ့ hypothesis ကို test လုပ်ဖို့ analytical ကိုတွက်မယ်ပေါ့နော်။ဆိုတော့ analytical phase မှာကိုယ့်ရဲ့ interesting variable တွေကိုကျွန်တော်အာပြီးမြေပြီးပြီးရောရှိရင်ကျွန်တော် nature variable တွေကိုကျွန်တော်အာပြီးရင်ကိုယ့်ရဲ့ sample size နေရာများလာကိုပြီးမြေပေါ့။အဲ့ဒီချက်ပေးပေါ်မှာ multi ပြီးရောမှာကျွန်တော်ရဲ့ choice of statistics ကကျွန်တော်ရွေးချယ်ကြပါမယ်။ နော်ဒါပဲဆရာတို့ services code စီကိုမိပါဘူးလည်းဝင်အလုံးတိပါတယ်เนาะအဟောင်း services ကျွန်တော် services အမှားမျိုးကိုအမြဲတမ်းเนาะပြောကြတာရှိတယ်ဟာ uve pay ရောအမျိုးမျိုးဖြစ်ပဲเนาะ uve ကအမျိုးမျိုးလောက်ပြနေတယ်ကျွန်တော်အမျိုးမျိုးလောက်ကမဟုတ်ပါဘူးကျွန်တော်တို့ဒီ uve ရဲ့ data ရဲ့ nature ပေါ်မှာမူတည်ပြီးတော့ဒီလိုတွေ့အသင့်တော်ဆုံးအကောင်းဆုံး services ကိုရွေးချယ်ပြီးကျွန်တော်တွက်ပြီးတာဖြစ်ပါတယ်เนาะအဲ့မှာကျွန်တော်ခုနပြောလို့ဗာပြီးကြည့်မြဲ association ရဲ့ pattern ပြီးကြည့်မြဲ association ရဲ့ make and significant เน no? าะ service significant က no? ြ ations, man, marriage, ro, ီ ELL, är, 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 းပါတယ်เนาะပြီးတော့မှာကျွန်တော်နောက်ဆုံးကျွန်တော်ရဲ့အာကိုယ့်ရဲ့เนาะဒီ high ဒီနောက်ဆုံး interpretation ကိုကျွန်တော်ပြန်ပြီးတော့ပြောကြမှာဖြစ်ပါတယ်เนาะဒါ analytical face မှာကျွန်တော် deep လုပ်ပြီးပြောကြမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ရဲ့ဒီနေ့เนาะဒီ important and အာ principle of data management ရဲ့နောက်ဆုံးကျွန်တော်ပေးခြင်းမြဲ take home message ကတော့เนาะ data management ကြီးအရေးကြီးဆုံး စတင်မမှာရှိပဲအဲ့ဒါအဲရစတတခုရဲ့ပေါ့เนาะနောက်တစ်ခုက quality research paper ရဖို့အတွက်ဆရာတို့ရဲ့เนาะ data management ဒီ systematic ပဲပြင်ရမယ် methodology ကပဲကြာရမယ်ပေါ့เนาะအဲနန်ကျွန်တော်ကျွန်တော်ရဲ့ data တွေကိုဘယ်အမြင်တွက်ချက်ဖို့စာမစဉ်းစားပါနဲ့မတွက်ချက်ခင်ကို data ကိုជីတက်ဖို့ကျွန်တော်အရေးကြီးပါပဲနောက်ဆုံး no abuse of your data ပါကို data ဘာကြောင့် EU EUV ဖြစ်နေလဲဆိုတာကိုနားမေဖို့ နောက်ဆုံးဇက်ကောင်ကတော့ URL muscle URL data ပါကို data ရဲ့ဖြစ်ပြဲ့ပြ냐ကိုမဲ့ပဲဆိုင်ပါပဲကိုကအတိဆုံးပဲဖြစ်ရမှာဖြစ်ပါ့မို့เนาะ so အားလုံး data management အဆင်ပြေပြချောမွေ့မြီးနိုင်ကြပါစေလို့ဆုတောင်းပေးပါပဲအဲ question comment ရှိရင်ကျွန်တော်မေးလိုက်ပါပဲအားလုံးကျေးဇူးပဲပါပဲ